Siberia data ye son pya cha de chwe tat tu twin ta khu ma se jo bi mai lou ta 15 au tei song khe mu a twa ta win shi tu thong go phan si tha de lo ana bai ni ga pyo ba de Crash New Year's မြို့တောင်ပံမိုင်းတရာခန့်အကွာရွှေတတုအတွင်းမှာအော်တိုဝါလာ19ရက်နေ့ကဆဲချိုးပေါက်ခဲမှုကြောင့်မိုင်းလုံသားတွေနေတဲ့တဲတွေကိုရေလှမ်းသွားခဲ့ပြီးအရိဖြစ်စဉ်အတွက်မိုင်းတူးဖော်ရေးကုမ္ပဏီရဲ့ဒရိုက်တာမန်နေဂျာနဲ့အလုပ်သမားခေါင်းကိုဖမ်းဆီးထားတာဖြစ်ပါတယ်အပြင်ကုမ္ပဏီရုံးခန်းတွေကိုလည်းရှာဖွေခိုင်းခဲ့တယ်လို့ရုရှားစုံစမ်းစစ်ဆေးရေးကော်မတီကပြောပါရယ်ဆဲချိုးမှုကြောင့်မိုင်းလုံသား15ဦးသေဆုံးသွားပြီး9ဦးကပျောက်နေဆဲပဲဖြစ်ပါရယ်ဒေတာအနာပိုင်းတွေအဆိုအရအဲရီဆဲဟာဘေးအန္တရာယ်ကင်းရှင်းရေးဆိုင်ရာစီမင်းတွေကိုချိုးဖောက်တိစောက်ထားတာဖြစ်ပြီးမှတ်ပုံတင်ထားခြင်းလည်းမရှိဘူးလို့သိရပါရယ်အော်တိုဘာလ20ရက်မှာရှာဖွေရေးတွေဆက်လက်ပြုလုပ်နေပြီးရာသီဥတုမကောင်းတဲ့အချက်ကြောင့်လေကြောင်းရှာဖွေမှုတော့မလုပ်နိုင်ဘူးလို့အနာပိုင်းတွေကပြောပါရယ်